အားလုံးပဲမင်္ဂလာပါ UK Majesty ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ လာမယ့်အော်တိုပါး၅ရည်နှစ်မှာ Transpar Market လို့ခေါ်တဲ့ရွှေရတီအပြောင်းရွှေ့ဈေးကွက်ကြီးပြိ့မှာပါဒီကဘာလုံးမှာ COVID ကူးစက်မှုတွေဖြစ်ပွားတဲ့အတွက်ဒီနှစ်2019-20ရည်၊2020-20ရည်အစာပိုင်းတွေဟာတော်တော်ကိုကမောက်ကမဖြစ်ခဲ့ပြီးနောက်ကြခဲ့တဲ့အချိန်အကြာပြီးခဲ့တဲ့ရွှေရတီအပြောင်းရွှေ့ဈေးကွက်ကိုအစိုးရဖြန့်ပေးပေမဲ့အော်တိုပါလားထီကိုသူတို့တတ်မှတ်ပေးတဲ့ဆိုတော့အော်တိုပါ၅ရည်နှစ်ထီ တမ္မပြည်ရဲ့အပြောင်းရွှေဇီကွက်ဟာကျွန်တော်တပတ်လောက်ပဲကြံတော့တယ်။ဆိုတော့အဲ့ဒီလိုအချိန်မှလက်တလုံးနေထားရမပီးပြတ်နိုင်တဲ့အပြောင်းရွှေတွေအချို့ရှိတယ်။အဲ့ဒီအပြောင်းရွှေတွေကရိုဒီဂေရိုဖြစ်အောင်မလား။ဉရောတီတစ်ချောင်းလုံးတောက်လျှောက်ကြားနေရပြီးမယိုးနိုင်တဲ့အဲ့ဒီအပြောင်းရွှေတွေလက်ကျန်တပတ်အတွင်းမှာအဲ့ဒီအပြောင်းရွှေတွေဖြစ်နိုင်မလား။နာမည် တနေ့လာနေမှာသူတို့အဆုံးတက်မှာပါတပတ်တောင်မကြံတော့ဒီကေတော့6ရက်လောက်ပဲကြံတော့တာဆိုတော့ဒီလက်ရှိနေသားရ6ရက်5ရက်ပဲကြံတော့တဲ့ transfer market မှာလက်တော့နေသားရအပြောင်းအရွှေ့တွေအကြောင်းပြောရင် Jaden Sancho Manchester United ကတောက်လျှောက်လိုက်နေတာ။အခု Arsenal ဆိုရင် Thomas Partey နဲ့ Hassan Owol ရှိတယ်။အခု Chelsea ဆိုရင်တယောက်ပဲကြံတော့တဲ့ Declan Rice ရှိတယ်။ပြီးတော့မှ Tottenham Hotspur က Milan Skriniar နဲ့ Milot Pajtimukshi Bonnor ရှိတယ်။အခု Barcelona က Mamfit Debil ရှိတယ်။ Man စာစီတီကနောက်ခံလူတယောက်ကိုခေါ်ထားပေမဲ့နောက်ထပ်တယောက်ဖြစ်တဲ့ခွန်တေးကိုခေါ်ဖို့လုပ်နေတယ်ဆိုတော့အဲ့ဒီပြောင်းရွှေ့တွေရထပ်ဖြစ်ပါမလားဘလောက်ထိဖြစ်နိုင်ချေရှိလဲနောက်ဆုံးအခြေအနေတွေကိုကျွန်တော်တို့ပြောပြပေးပါပါနံပါတ်1အနေနဲ့ဆန်ချိုကိုယူနိုက်တက်ဘက်ကစပြီးတော့လူရည်တူတခြားလုံးစူးစမ်းတာကကျွန်တော်တို့သိထားတဲ့ဆန်ချိုရဲ့ valuation လို့ခေါ်တဲ့တတ်မှတ်ထားတဲ့တန်ဖိုးဟာတရနေရှစ်တန်းရှိပါတယ် အဲ့ဒီတရားရှစ်တန်းကိုမန်ချက်စတာယူနိုက်တက်မပေးနိုင်ပြီးဘရီရှာဒော့မန်ကမရောမှုလို့စိုးထားတဲ့အချိန်ပါမန်ချက်စတာယူနိုက်တက်ကပြောင်းရွှေ့ရဲ့နောက်ဆုံးရက်နောက်ဆုံးပတ်ကိုရောက်လာတဲ့အချိန်သူတို့ရဲ့နီးစနစ်နီးပြူဟာတက်နစ်အတိုင်းတက်နစ်အတိုင်းဆန်ချိုကိုဖိုင်နယ်ဘစ်နောက်ဆုံးအချိန်ကန်လန်းမှုလောက်ပါပြီပေါင်တန်း90ပါဆိုတော့ဘရီရှာဒော့မန်တောင်းစိုးထားတဲ့ပြောင်းရွှေ့ကြီးတစ်ဆက်ရှစ်တန်းယုံနေနေပါသေးတယ်ဆိုတော့ဒော့မန်ကတော့ပြက်ပြက်သားသားပြောထားတယ်တရားရှစ်တန်း ငွေသားကြီးပဲလိုချင်တယ်အပေါစုကြီးမလိုချင်ဘူးမန်ချက်စတာယူနိုက်တက်ကတန်း900ပေးမယ်အပေါစုကြီးထပ်ပေးမယ်မင်းတို့ရောင်းချင်လားအာရိုဘက်ကတလောက်တလောက်ပေးမယ်ဆိုတော့အဲ့ဒီအပြောင်းအရွှေ့ကကူဆန်ချိုဟာမန်ချက်စတာယူနိုက်တက်မှာကျော့နံပါတ်9ဝင်မယ်၅နှစ်စာချုပ်ချုပ်မယ်လောက်ခလာစာတပတ်ကိုပေါင်3000တောင်ထိရမယ်ဒေါမန်မှာရတာတည်းသူ9000ပူရမယ်အလုံး OK တဲ့ဆက်တပ်ဖြစ်ပြီမြေဒန်ဆန်ချိုရဲ့ကလပ်ကူတိုင်းကရောင်းချဖို့အစီအစဉ်မရှိဘူးကူလော်လော့ဆယ်မှာဒေါမန်ကူတိုင်းက စာထုတ်တဲ့ကစားသမားတွေကိုတယောက်ကိုတော့ရှားဖွေထားတာတော့ရှိတယ်အဲ့ဒါကအစ်စမိုင်းမိုင်လာစားဆိုတဲ့ဝက်ဖိုးရဲ့တောင်းမှန်ကစားသမားပါဒီကစားသမားကိုမန်ချက်စတာယူနိုက်တက်ကလည်းဆန်ချိုသားမရခဲ့ရင်အဲ့ကစားသမားကိုဝေဖို့ပလန်ထားနေတဲ့အတွက်သူတို့၂ရောက်လုံးကပလန် B အနေနဲ့ရှိတဲ့အခါမှာဝက်ဖိုးကလည်း30လောက်တောင်းနေတော့ယူနိုက်တက်ကရောဒော့မန်ရောနည်းနည်းလေးအခက်တွေ့နေတယ်ဝက်ဖိုးကဒါဈေးနည်းနည်းလေးချိုချိုနဲ့ရောင်းမယ်ဆိုရင်ဒော့မန်ကဝယ်သွားရင်ဆန်ချိုဟာယူနိုက်တက်အတွက်ဖြစ်နိုင်တယ်ဒါကြောင့်လို့ တော်မန်ကမွေပဲနဲ့ယူနိုက်တက်ကဝယ်သွားရင်တော့ဆန်ချူဟာပြောင်းရွှေ့ကရက်သွာမယ် ဆန်ချိုရဲ့အပြောင်းအရွှေ့နဲ့ပတ်သက်ပြီးတော့ဆက်ဆက်မှုတွေရာယူနိုက်တက်ရဲ့တောင်ပံကစားသမားလေးဒီဒန်နီယယ်ဂျိန်းကိုတိုင်ကလည်းဖတ်သွားရမလို့ဖြစ်တဲ့အခါမှာဂျီဒန်ဆန်ချိုရဲ့အပြောင်းအရွှေ့ဟာအများကြီးမူတည်နေတယ်။ဒါပေမဲ့မန်ချက်စတာယူနိုက်တက်ရဲ့အာဂူဝူအပါဝင်အပြောင်းအရွှေ့တော်ဝင်ရှိသူတွေအားလုံးဟာဂျီဒန်ဆန်ချိုရဲ့အပြောင်းအရွှေ့ဟာနောက်ဆုံးဈေးကွက်မတိုင်မီနောက်ဆုံးရက်မှာတည်းအဆုံးတက်သွားဖို့နဲ့သူတို့အနေနဲ့ရရှိသွားလိမ့်မယ်လို့ပြောနေကြတာပါ။ပိယိတ်သက်တွေကရောဘယ်လိုမျိုးမြင်လဲ။ဒီအပြောင်းအရွှေ့ကိုခဏခဏပြောရလို့ကျွန်တော်တို့မျက်နာပူနေပြီဗျ။ ဒီယောက်ကတော့ဟာဆန်အဝါနဲ့တောမတ်စ်ပါဒီတောမတ်စ်ပါဒီဆိုရင်ဆန်ချူလိုပဲနူယာဒီဈေးွက်တဲကစားတယ်ဂါနာကအတူအင့်တီကိုအိုသေးပြိတ်တဲ့တွေသွားပြီးတော့အသင်းကိုပြောင်းပါလို့ပြောတယ်လို့သူ့အဖေဖြစ်သူကလည်းအာစနီကိုပြောင်းပါလို့ပြောတယ်ဒီကြားထဲမှာကစားမကိုတိုင်ကလည်းတပတ်လောက်က6000ကျပ်ရတာကနေအာစနီမှာ3000နဲ့6000ကျော် က лау ဒီရာမာကိုသူကလိုချင်တဲ့အတွက်ကြောင့်ပြောင်းချင်တယ်လို့ပြောတယ်။အက်တလက်တီကိုမက်ဒရစ်ကအရှင်ရှင်လေးပေါင်54တန်ပေးရင်မင်းတို့ခေါ်တော့အဲ့ဒီပေါင်54တန်ကိုအာဆင်နယ်ကမပေးနိုင်တဲ့အတွက်ကြောင့်ကစားမတွေကိုရောင်းချရမယ်။ဘာညာနဲ့ကြိုးပမ်းနေတာပါ။ဆိုတော့ဒါက Thomas Partey ရဲ့အပြောင်းအရွှေ့ခုလောလောဆယ်မှာ Thomas Partey ဟာလက်ကျန်ရာသီအပြောင်းအရွှေ့တွေမှာအတန်နဲ့နဲ့တိတ်နေတဲ့အချိန်တစ်ဖက်မှာတကယ်ဟော့နေတဲ့အပြောင်းအရွှေ့က Hassan Awaw ပါ။ Hassan Awaw ကလက်ရှိမှာ လီယွန်ရဲ့အကြီးကဲအခွင့်အရေးကစားမားတောမတ်စ်ပါတီနဲ့ရှင်ရင်၄နှစ်တောင်နေတယ်။ तू က၂၀နှစ်နဲ့ပဲရှိသေးတာ။ဆိုတော့ဟာဆန်အဝေါ်ကို မီခေးအာတီတာကသူ့ရဲ့စနစ်မှာကောင်းကောင်းစုဖြစ်နိုင်တဲ့ကစားမဖြစ်တဲ့အတွက်ကြောင့်သူကအရန်လိုနေတယ်။ဆိုတော့ဒီကစားမရဲ့ valuation ကပေါင်56တန်းရှိတယ်။ Thomas Partey က54တန်းတိတ်မကွာဘူး။ Arsenal ဘက်ကပထမ bid အနေနဲ့ကမ်းလှမ်းမှုတစ်ကြိမ်တန်း30ပေါကွက်ချင်တယ်ကမ်းလှမ်းတယ်။ဟိုကပယ်ချတယ်။ဒုတိယအကြိမ်ထပ်ကမ်းလှမ်းတယ်33တန်းသဒ္ဓမာ5တန်းနဲ့ကမ်းလှမ်းတယ်။ဟိုကတတိယထပ်ပယ်ချတယ်။နောက်ထပ်တစ်ကြိမ် Arsenal က36သဒ္ဓမာ5တန်း plus အပိုဆုကြေးငွေ9တန်းဆိုပြီးထပ်ကမ်းလှမ်းမှုလှုပ်ထားတယ်။ဆိုတော့ လီယွန်ဘက်ကလည်းအဲ့နေရာမှာအစားထိုးမဲ့ကစားသမားတရားကိုခေါ်လဲခေါ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်သူ့အနေနဲ့ဟာဆန်အဝတ်ကိုရောင်းချကောင်းရောင်းချနိုင်နေတယ်မီရှယ်အောလက်စ်ကတော့သူ့တို့အနေနဲ့ရောင်းဖို့ပြင်ဆင်ထားပါပဲ valuation ကိုအာဆင်နယ်ကမပေးနိုင်သေးဘူးလို့အကြိတ်ချင်းညှင်းဆုံနေတယ်ဒါပေမဲ့ဒီပြောင်းရွှေ့ကလည်း close ဖြစ်တဲ့အပြောင်းအရွှေ့တစ်ခုပဲဒါပေမဲ့ထပ်ပြီးတော့စောင့်ကြည့်ရမယ်နောက်ဆုံးတစ်ပတ်အတွင်းမှာဖြစ်နိုင်ပါမလား နောက်တစ်ခုကတော့အခု Tottenham Hotspur ဆိုရင်မီလန်မျိုးတီကိုစပါးရဲ့ဥက္ခရာ Daniel Levy ကိုတိုင်ရောက်ပြီးတော့ဒီပြောင်းရွှေ့ကိုသွားဆွေးနွေးနေတာခတ္တဂါစပါတင်းကယူရိုတန်း90တတ်ဖို့မပေးဘူးဟိုဘက်က Inter Milan က65တန်းတောင်းထားတယ်ဆိုတော့70တန်းနဲ့75တန်းကြားကွာနေတယ် Inter Milan ဘက်ကလည်း Milan Skriniar ကို ဒီရောင်းချလို့ရှိရင်တဖက်က Manchester United ရဲ့ Smalling ကိုခေါ်ဖို့လုပ်နေတယ်။အဲ့ဒီအပြောင်းအရွှေ့က Sporting အပြောင်းအရွှေ့ဖြစ်ဖို့အတွက် Milan Shakriania ကိုရ áo ဖို့လုပ်တယ်။အချိန်တမ်းမှာပဲ Inter Milan တောင်းထားတဲ့ Euro 65တန်းကို Spartak က Euro 35ပဲပေးပြီးဂျန်နက်15တန်းကိုအပေါ်စုကြည့်နေတယ်နဲ့ပေးလိုက်ရင်လည်းသဘောတူနိုင်တယ်။ဒါမဲ့သူတို့နောက်ခုကြားမှာ70တန်းနဲ့15တန်းကြားကွာနေတဲ့အတွက်ဒီအပြောင်းအရွှေ့ကလည်းနေ့နေ့လေးခတ်နေတယ်။ဒါ Inter ဘက်က တောင်းဆိုထားတဲ့ပေါင်းရွှေကြီးကလုံးဝမလျှော့ဘူးလို့ပြောတဲ့ခါမှာစပါဘက်ကတော့သူတို့အနေနဲ့ဒီပေါင်းရွှေကိုအဆုံးသတ်ပြီးတော့ဝယ်နိုင်ဖို့အတွက်သူတို့ကတော့မျောလင်ထားတယ်။ဒါကလည်းနောက်ထပ်တစ်ခုနောက်မီလီရဲ့အပေါင်းရွှေကစပါကအရန်စိတ်ဝင်စားနေတဲ့အခြေ။မီလီရဲ့အေဂျင့်ဗီဆန်โซကဗာပြောလဲဆိုတော့နာပိုလီအသင်းကမီလီကိုယူရို၂၅သန်းပလပ်အပိုဆုကြေးဝင်၅သန်းတောင်းလို့ရောမကိုပျောက်ဖေးဖို့ပြတ်သွားတယ်လို့ဆိုတယ်။တော့တင်ဟမ်ဟော့စပါအသင်းကအလောက်ထိကမ်းလှမ်းထားခြင်းမရှိဘူး။ဆိုတော့ဒီကစားမဟာအသင်းပါပဲဆက်နေမယ်လို့ပြောထားပါပဲ။စပါဘက် 干啥？ မော်ရင်ယိုတကယ်လို့တဲ့တိုက်စင်မှုတယောက်ကိုခေါ်ပေးဖို့ promise တကယ်ပေးပြီးတော့ခေါ်မယ်ဆိုရင်မီလီဟာ25တန်းပြီးရင်ဖြစ်နိုင်တဲ့ Tottenham Hotspur နဲ့ Milita चा နောက် agent ဖြစ်သူက Milic ကိုကံလန်ထားတဲ့အတွက် Spa ရဲ့အပြောင်းအရွှေ့ကလည်းပျော်လင့်ကြတော့ရှိတယ်နောက်တစ်ယောက်ကတော့အခုခွန်ဒေးပေါ့လတ်ရှိမှာ Manchester City က Ruben Dias ကိုတရားဝင်65တန်းနဲ့ခေါ်လိုက်ပြီးဒါပေမဲ့ City နေနဲ့နောက်ထပ် Center Back တယောက်ကိုသူတို့စောင့်ကြည့်နေတော့မဲ့ Nathan Aké နဲ့သူတို့အလုံးမဖြစ်နိုင်တဲ့အတွက်တစ်ဖက်က Emery နဲ့ Laporte ကလည်း injury ခံရတာဖြစ် ဒီတဲ့အတွက်ခွန်ဒီကိုခေါ်ပလို့နေတယ်သူတို့အနေနဲ့အဲရစ်ဂါစီယာကိုထထုတ်ဖို့ပြင်ဆင်နေတဲ့အချိန်မှာနေတန်အခေကရှိပြီးသားဖြစ်တဲ့တစ်ဖက်ကရူဘင်ဒီယက် s ခေါ်ထားပဲခွန်ဒီကိုသူတို့ဆက်ဝယ်နေတယ်ဆာဗီယာကိုယ်တိုင်ကပထမကံလန်းမှုကိုအင်တီတီလောက်ပြီးတော့ညင်းလိုက်ပြီးတော့မန်စီးတီးဒုတိယအကြိမ်ကံလန်းမှာပဲဆိုပြီးတော့ညှ olin ချက်နဲ့စောင့်နေတဲ့အချိန်မှာမန်စီးတီးကဒီယက် s ကိုခေါ်သွားတာဆာဗီယာကဒုတိယအကြိမ်ကံလန်းဖို့ညှ olin ထားတဲ့အတွက်ဖက်ဂွာဒီယိုလာအနေနဲ့ပေါင်သန်း၅00လောက်တောင်းထားတဲ့သူရဲ့ခံစစ်လိုင်းနဲ့ defensive midfield player တွေအတွက်ကိုတော့ ထက်30 60လောက်ထပ်သုံးရဖို့ရှိတယ်ပြောင်းွှေ့ခြေက ပေါန်တန်း90နဲ့60ကျမှာရှိတဲ့ခွန်တေးကိုမန်ချက်စတာစီတီကရအပြောင်းအရွှေ့ဈေးကွက်မကုန်ခင်မှာခေါ်ပါလာ။ခူလီပါလီကတော့တတတာပြသွားပြီးတော့ဂွာဒီ奥ကိုလိုက်လက်လျှော့သွားတာပါ။ဆိုတော့ဒီအပြောင်းအရွှေ့လည်းဖြစ်တာဘူး။အချိန်နှီးတော့ရှိတယ်။ဒါပေမဲ့မန်စီးတီကခန်းစစ်တယောက်ဝယ်ထားတဲ့အတွက်ဖြစ်လာဖို့ကလည်းနည်းနည်းတော့နေတယ်။ဒါပေမဲ့ဆက်ပြီးစောင့်ကြည့်ရမယ်အနေထားပါ။နောက်တစ်ယောက်ကတော့ဒန်ကလန်ရိုက်စ်ဒီတော်တန်ဟော့စပါကကစားမားတွေခေါ်နေတဲ့အာဆင်နယ်ကလည်းဂျူးပန်းနေတယ်။ဒီလိုဂျူးမဲ့အချိန်မှာချယ်ဆီကကစားမားတွေအများကြီးခေါ်ခဲ့တာပါ။ဒါပေမဲ့သူတို့နောက်ဆုံးတယောက် ဒီတဲ့ဒက်ဂလန်ရိုက်စ်ကိုခေါ်ခြင်းနဲ့ရိုမန်အီဗရာမိုဗစ်ကိုတိုင်းချယ်ဆီကိုโอเคမင်းတို့ကစားမတွေအရင်ရောင်းချပါပြီးမှခေါ်ခွင့်ပေးမယ်လို့ပြောထားတဲ့အတွက်လန်ပတ်နေတဲ့ကစားမတွေကိုရှင်းထုတ်နေတယ်။ဟိုဒီနေ့ကမာကို့စ်အလွန်ဆိုနဲ့ဖြည့်ရတဲ့အတွက်အလွန်ဆိုလည်းချယ်ဆီကထွက်နိုင်သလိုရော့စ်ဘာကလီကလည်းအတိအကျပုံစဉ်းစားနေတယ်။သူ့အနေနဲ့ဂျိုဂျင်ယူကလည်း PSG ဘာညာဘာကာယူကိုရူဒီကာတို့ကစားမ၅လောက်လောက်ရှင်းထုတ်မယ်၃လောက်လောက်ရှင်းထုတ်နိုင်ရိုက်စ်ကအပြောင်းအရွှေ့ဖြစ်နိုင်နေချယ်ဆီဘက်က initially ပထမဆုံးကံလန်းမှုအဖြစ်ပေါင်55တန်နဲ့ကံလန်းတယ်ဒါပေမဲ့ဝဆန်းကပယ်ချထားတယ်သူတို့ရဲ့ valuation ကတန်း80လို့ဆိုထားပါပါဆိုတော့လန်ပတ်နဲ့ Chelsea အတွက် Declan Rice ကရစ်တင်နေပျော်ရွှေခြင်းမျိုးလားပိဋ္ဌတ်တည်ဘလို့မြင်ကြလဲနောက်ဆုံးတစ်ခုကတော့ ဘားစီလိုနာအတင်းက Manfit Di Bai ကိုလီယွန်အတင်းကနေခေါ်နေတဲ့ Manfit Di Bai ကိုလည်းတောက်ကြနေမှာတို့အနေနဲ့အပိသက်ခေါ်ရမယ်မခေါ်ဘူးဆိုရင်တို့အနေနဲ့ရောင်းမှာမဟုတ်ဘူးပြောထားတယ်။ဘားစီလိုနာကယူရို25ဒသမ5နဲ့ဆွေးနွေးနေပေမဲ့ Manfit Di Bai ရဲ့အပြောင်းအရွှေ့က close တော့ဖြစ်နေပြီး Ronald Koeman ကိုတိုင်ဒါပေမဲ့ခတ်တာကဘားစီလိုနာက Luis Suarez လို့အထောင်တိုက်ရှိမှုကိုဆုံးရှုံးလိုက်တဲ့အခါ Manfit Di Bai ကလည်း force number 9ကစားတဲ့ကစားသမားမျိုးဖြစ်တဲ့အတွက်ကြောင့် ဘားစလိုနာဖော်ဘတ်တော့မှတ်ဘူးဒါပေမဲ့အခုလောလောဆယ်မှာဒီပိုက်ရဲ့အခြေအနေဟာမန်ချက်စတာယူနိုက်တက်တို့ချယ်ဆီတို့တခြားအသင်းတွေလိုက်ခဲ့ပင်မဲ့လေအခုလောလောဆယ်မှာဘားစလိုနာကအခြေအနေတော်တော်လေးကောင်းနေပါတယ်ဒါပေမဲ့ဒီအပြောင်းအရွှေ့ကလည်းဖြစ်နိုင်မလားမဖြစ်နိုင်လားစောင့်ကြည့်ရမယ်ဘားစလိုနာကအခု step by step နေတဲ့ကစားမတွေကိုပြန်ပြည့်နေတာပါအခုတော့에릭ကာစီယာကလည်းမန်စီးတီးကကနောက်ခံလူတယောက်ထွက်ရောက်ရေး에릭ကာစီယာလည်းဘားစလိုနာကိုရောက်နေတဲ့အတွက်ကြောင့်အပြောင်းအရွှေ့တွေကတော့ဖြစ်လာဖို့အခြေအနေရှိပါတယ်ဒီကြားထဲမှာအက်ထလက်တီကိုဘတ်တွက်ကလည်းဆွာရက်စ်ကိုခေါ်ပြီးသွားတော့နောက်ထပ်တယောက် ဘောလုံးမရှိတော့ဘူးဒီကိုကွန်စတာကိုဆက်ထိန်ထားဖို့ရှိတဲ့အတွက်ကြောင့်အဲအက်ဒီဆန်ကာဗာနီလည်းမတေကြတော့ဘူးရီယဲကလည်းလုံးဝမခေါ်ဘူးဘိုင်ယန်ကလည်းမခေါ်ဘူးဂျူဗန်တက်စ်ကလည်းသူတို့လိုချင်တဲ့တိုက်စစ်မှုရတော့တဲ့ကြောင်းသူတို့ကလည်းငြိမ်သွားပြီအင်တာမီလန်တသိမ်းမဲကြတယ်အင်တာမီလန်ကတော့အခုလောလောဆယ်မှာဘာလုပ်ချင်မှမသိဘူးကစားမားတိုင်းကိုစိတ်မစားနေတဲ့ကြောင်းခံမိုင်းရခတ်တယ်ဒါတော့ပဲဂျန်နယ်အသိနေကတော့အားလုံးကိုအပြောင်းအရွှေ့မှာ ရင်သွေးပြီးဖြစ်တဲ့တကြောင်လက်ရှိကျွန်တော်ပြောတဲ့အပြောင်းအရွှေ့တွေဟာလက်ကျန်အောက်တိုဘာ9ရက်နေ့မှာပြိမဲ့ Transfer Market မှာဖြစ်နိုင်လားမဖြစ်နိုင်လားဆိုတော့ကိုပိဋ္ဌတ်တွေနေနဲ့ကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြီးတာကြပါလို့ပြောရင်းနဲ့ဒီကနေ့အစည်းအဝေးဒီမှာပဲအဆုံးသတ်ပြန်စီအားလုံးကိုကျေးဇူးတင်တယ်နော်